ဒါလည်းကျမတို့လာလဲတာပါမကြက်ပြီလားဘလုံးကြက်မှာတော့ဒါကတော့ကျမတို့ဟဲ့ပေါင်းကဘယ်နဲ့အိုးတာဝက်ကလေးစားတကယ်ချက်ကြည့်တာအမေတကယ်ပါပေါင်းက1အိုး2အိုး3အိုး4အိုး5အိုး6အိုးအများကြီးပဲဟဲ့အိုးလေဟုတ်ပါဒါအမိုင်းဒါကျမတို့ရဲ့အမရဲ့စကုပ်ပြီးဌာနရောက်သွားတဲ့အခါမှာစိန်ကသွားတာစိန်ကားလေးချင်းစိန်ကားအင်ကြီးအားပေးဦးမကြီးတော်တယ်လားဝင်နေတာထွက်နေတာလားမသိမတထုံးကန်ကကစွန်းဒါပါပေးညွတ်ဒီပေးညွတ်အောင်ဟုတ်လားဗါလေဒီအယိုးတွေကမတို့အောင်မသိဘူးလေနှုတ်ရင်တော့တုံးမင်းလာစားပါအဆောင်ကျမတို့ကျက်သွားပါပြီဒါတော့ဒါပါလေးဒီအမဲလေးတွေးတော့တွေးတော့တင်စိမ့်အုပ်ရသေးလားဒါတွန်းစရာအစုံကျမတို့စားမှာပါဒီချူပြီးသွားပါပြီထမင်းစားဖို့စောင့်နေတော့ကောင်မကလေးပါကျမတို့ထမင်းစားကြတော့မယ်ကြည့်ရမှာလေဘင်းကျိုးလေးမချီပဲနဲ့ဒါတော့စပူမှုပေါ့မင်းပါလားပါစပူဟဲ့ဒီကစိုးရကြော်မှာဘလူကြော်တာကောင်းမယ်ပေါ့စားနေဟိုပဲကြည့်ဒါလည်းဆိုမကောင်းပြောကမှာ3ရက်ရှိတယ်ဒါဝကလေးစားဒါငါပြီးဒါတူစရောရလိုက်တော့ဒါတော့ကျမတို့စားကြမှာပါနေတော့ရမှာကြိုက်တာလည်းကြိုက်တာပဲဆက်စားလို့ကိုကြီးမကြိုက်ကြတယ်ကြိုက်ဟေးဒီပြန်နေရှင်ကောင်းပါ yes brilliant ဒီလိုမျိုးကဘောစီဟောနေလို့ဟဲ့နဲ့စားဟာတော့ပေါ့ဆုံးနဲ့စားကုန်သွားပါပြီအမနောက်ကအဝတ်ပုံယူတာစပူမူကုန်တော့စားကောင်းတော့တူကြတယ်အများကြီးတာနောက်ဘယ်လိုလေးစက်ကြည့်လိုက်အောင်နော်ပြီးဘယ်သွားမလဲဆိုတော့ပြီးတယ်အုံးမဲ့သွားလို့ပြီးလေဟိုတမ်းမဲ့ထဲမှာမဟုတ်ဒီတန်လေးထဲမှာလေအမဘယ်လိုရိုက်တာလဲမသိဘူးတထဲမှာချစ်စရာလေးဟဲ့